ပါမီစနိုလေပေးသမ्याလုံးမင်္ဂလာပါဒီကနေ့ကျွန်တော်တို့ရဲ့ channel လေးကနေပြီးတော့ကရင်လူမျိုးတို့၏အာသာနီကရင်လူကြီးဖခင်ကြီးဩခရဆောဝဦးကြီးအကြောင်းကိုပြောပြသွားပြီးမှာပဲဖြစ်ပါတယ်ဆောဝဦးကြီးဒီပဒေမြို့နယ်ဘေကရကျေးရွာတွင်1900ခုနှစ်၌မွေးဖွားခဲ့သည်ကရင်များ၏အတိုင်းဝိုင်းတွင်အရှမ်းသာဆုံးတိမပြုခံရသောရေပန်းရှင်ကြီးဦးတမြတ်၏တားဖြစ်သည် ဧစင်အခါပဒိမြို့နယ်သကောကရင်ကျောင်းတွင်အလယ်တန်းထိပညာသင်ကြားပြီးနောက်မော်လမြိုင်မြို့ဝလတ်စပို့အလုပ်ပညာသင်တန်းကျောင်းတွင်အလယ်တန်းအောင်သည့်အထိပညာသင်ကြား၍ထို့နောက်ဝှလုံတော်ဘွဲ့ကိုလည်းအင်္ဂလန်ပြည်၌ထပ်မံရရှိခဲ့သည်အင်္ဂလန်ပြည်တွင်ပညာသင်ကြားနေစဉ်အင်္ဂလိပ်အမျိုးသမီးတဦးနှင့်အိမ်တော်မျိုးပြီးတားတယောက်နှင့်တမီးတယောက်ကိုရရှိခဲ့သည်ဒုတိယကမ္ဘာစစ်မဖြစ်မီကာလမိမိအိမ်
Siji Pito Ka, Mimi Zanitane, Kalinyago, England Bido Bambovi, Mimi Ma, Mima Bidwin, Neji Kedi. Duriakawa Siji Twinai, Soba Oji, Kinyan Nudata Ongo, Shizong Bi, Losong Lakedi. Japan Mia, Mima Bigo, Tayu Osu Doka, Soba Oji, Patema Yangondo, Pianchu Lakedi. Kinyan Pitana Pishian to KCU.ကရင်ဘိုးအဖွဲ့ချုပ်ဖွဲ့စည်းလိုက်သောအခါ၎င်းသည်ခေါင်းဆောင်တို့ဖြစ်လာခဲ့ပြီးတာဝန်ကိုကျေပွန်စွာထမ်းဆောင်ခဲ့သည်ဂျပန်စံကျင်ရေးတော်လှန်ရေးများတွင်လည်းလျှို့ဝှက်စွာပါဝင်လာခဲ့သည်ဒုတိယကမ္ဘာစစ်ကြီးပြီးတွင်ကရင်မျိုးသားတာဝန်ကိုဆက်လက်ရွေးထမ်းဆောင်ခဲ့သည်စစ်ကြီးပြီးဆုံးသောအခါကရင်မျိုးသားတာဝန်ကိုဆက်လက်ထမ်းဆောင်ရန်ဆုံးဖြတ်ချက်အရမိမိ၏ဇနီးနှင့်တ
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
ကျန်ယူဖွဲ့ချုပ်ဖွဲ့စည်းလိုက်သောအခါကောင်းဆောင်သူဖြစ်လာခဲ့ပြန်ပြီးစောစံဖို့တင်မှာကျန်ယူမှနောက်ထပ်သွားသောအခါစောပါဦးကြီးမှာကျန်ယူဥက္ကဋ္ဌအဖြစ်ကျန်ယူသောခေါင်းဆောင်ဖြစ်လာခဲ့သည်ထို့ချိန်မှစ၍ကျန်ယူသားများအတွက်အသက်ဘေးတည်းထိခေါင်းဆောင်ကြီးဖြစ်ခဲ့သည်ဥက္ကဋ္ဌစောပါဦးကြီးသည်အမျိုးသားအလုံးအများကိုဆောင်ရွက်နေရင်းထောင်900ကျော်ကိုယ်လာစနေရနေ့တွင်ကော့ကွေးရွာ
ကိုင်းကျက်များမှာမိဘချင်းကြီးသားခပိညာတအထက်တန်းသာလူတန်းသာဖြစ်ပေမဲ့ခရင်မျိုးသားတာဝန်ကိုထမ်းဆောင်တော့ခါ၎င်း၏စည်းစိမ်ဥစ္စာယာလူကုန်ပေါ်များကိုဆွံ့လို့၍ခရင်တို့၏ဘဝနှင့်တသက်တည်းဖြစ်သောဖြစ်စီမဲ့ဘဝကိုခံယူကခရင်ရေကိုထမ်းဆောင်ခဲ့သည်ချမ်းသာကြွားတော်သူတို့ဖြစ်တော်လဲဘဝမမြင်ပေနှစ်ချသောစိတ်ထားရှိပေသည် သောကိုမြို့နယ်စုနှင့်ခရိယံဘာသာဝင်တို့ဖြစ်တော်လဲအမျိုးသားအတော်ဝန်ကိုထမ်းဆောင်ရ၌မျိုးနယ်စုဘာသာရေးခိုင်ကဏ္ဍများမှာထားပဲမိမိကိုယ်ကိုကရင်ဟူသောခိုင်ဝင်ချက်ဖြင့်မျိုးနယ်စုမရွေးဘာသာမရွေးဒေသမရွေးအတန်းအစားမရွေးကရင်ဟူသောတခုတည်းသောသဘောအောက်၌သာမျိုးသားရေးအကျိုးအတွက်ခိုင်ကဏ္ဍဆွဲမထားပဲဆောင်ရွက်ခဲ့သည်မဟာဗမာဝါဒကိုစန့်ကျင်ပြီးလူမျိုးစုံတွေ့စည်းညီညီဝါဒကိုခံယူ
ကျွန်တော်တို့ရဲ့အမြင်ကျေပြီးတော်လိုင်းစိတ်ဓာတ်ပြေးဝါရှိသူလည်းဖြစ်သည်အလောလောက်ရတယ်လေးလေးနက်နက်စဉ်းစားဝေဖန်စဉ်းကျင်ပြီးမှလောလောက်တတ်သူလည်းဖြစ်သည်တိုးတက်သောအမြင်စည်းကမ်းကိုလေးစားသောကိုကျိုးစွန်းတော်ဇွဲလုံးလာဝရိယာရှိသူလည်းဖြစ်သည်ကရင်လူမျိုးများသာမကလူမျိုးတိုင်းရှိကြည်လေးစားခြင်းခံရသောပုဂ္ဂိုလ်ကြီးတူလည်းဖြစ်သည်ရှုပ်အားဖြင့်ဆိုသောစောဘဝကြီးသည် တော်လည်းရည်ရှင်ပြေဝါရှိသောမျိုးရှိဒီမိုကရက်တစ်ခေါင်းဆောင်ကြီးတူဖြစ်ကြောင်းတင်ပြလိုက်ပါတယ်ခင်ဗျာကျွန်တော်ရှင်နယ်လီယာနေပြီးတော့စိတ်ဝင်စားပွဲရာဘုဒ္ဓတရားရပွဲများကိုအမြဲမပြတ်တင်ဆက်ပေးမှဖြစ်တာကြောင့်နောက်သစ်တူတွင်လည်းတည်ရအောင်ကျွန်တော်ရှင်နယ်လေးတို့ဆက်စခရိုက်လေးနေပြီးအားပေးသွားကြပါဦးခင်ဗျာ